အခြေပြုကျမ်းချက်အနေနဲ့ကတော့တိတိခန်းကြီး6အငယ်9ဖြစ်ပါတယ်တိတိမောသေဩဝါဒစာခန်းကြီး6အငယ်9အကြောင်းမူကားငါတို့သည်ဤလောကထဲသို့အဘယ်အရာမျှမပါဘဲလာသည်ဖြစ်၍ထွက်သွားလျင်လဲအဘယ်အရာမျှယူမသွားနိုင်ဟုထင်ရှားလျက်ရှိ၏ဒီကနေ့ဒီကျမ်းချက်ကလေးကိုကြည့်တဲ့အခါမှာဒီလောကကိုကျွန်တော်တို့လာတဲ့အခါဘာမှပါမလာပါဘူးဘာမှပါမလာသလိုထွက်သွားရင်လဲဘာမှယူသွားလို့မရဘူးလို့ဖော်ပြထားတဲ့ကျမ်းချက်ကလေးဖြစ်တယ်ကျွန်တော်တို့ရှေ့မှာထွက်သွားတဲ့ဒီ pandemic ကာလမှာထွက်သွားတဲ့ကျွန်တော်တို့လုပ်ဖို့ဆောင်ဖက်တွေကျွန်တော်တို့ချစ်တဲ့ညီကိုမောင်နှမတွေမိသားစုတွေအယောက်တွေမနှဲတော့ဘူးတယောက်ပြီးတယောက်စိတ်နှလုံးထဲမှာဒီကွဲပြီးတော့မှတကယ်ကိုခံစားရတာပေါ့နော်အရန်ချစ်တဲ့ခင်နဲ့လုပ်ဖို့ဆောင်ဖက်တွေလည်းမကြံဘူးနောက်ဆုံးပြောချင်တဲ့အတိတ်ပဲကဒီလောကထဲကနေထွက်သွားရမယ်ကျွန်တော်တို့ဘလောက်ချစ်ဆွဲထားလို့မရဘူးအိမ်မှာလာလေတဲ့ရက်ဝေးရဧည့်သည်ကိုတရက်နှစ်ရက်လောက်နေပါအောင်ဆိုပြီးကောင်းကြွေးပြီးကျွန်တော်တို့ထားလို့ရရင်ရမယ်ဖျားသခင်ပြန်ခေါ်သွားတဲ့ဧည့်သည်ကိုကျွန်တော်တို့ဘလောက်ကြီးပဲပြုစုအောက်ဆီဂျင်ဘလောက်ပဲပေးအချိန်တန်ပြီဆိုရင်တော့ဖျားသခင်ကခေါ်သွားမှာပဲဒါကြောင့်မလို့ဒီလောကထဲကိုဘာမှမပါဘဲနဲ့လောကထဲကိုရောက်လာတဲ့လူတွေအားလုံးထွက်သွားလျင်လည်းဘာမှမပါဘဲနဲ့ထွက်သွားကြမယ်ဧည့်သည်တွေဖြစ်တယ်ဒါဖြစ်ရင်ကျွန်တော်တို့လောကမှာလူလာလောက်တာဘာအတွက်လဲဘာအကျိုးရှိတယ်လဲဘာကြောင့်လူလုံနေအောင်မလဲလို့တခါစောရကတက်เสียအကြောင်းရှိတယ်တွေးမိတတ်တယ်ဆာလန်ဆီယာကသူလူဖြစ်တဲ့အကြောင်းကိုအင်မတန်မှသူထူဆန်းအော်ပြီးတော့မှဖျားသခင်ကိုသူမေးခွန်းထုတ်ထားတာရှိတယ်ဆာလန်ခန်းကြီး၈အငယ်၄ဆာလန်ခန်းကြီး၈အငယ်၄ပါလူသည်အဘယ်သို့သောသူဖြစ်၍ကိုတော်သည်အောက်မေ့တော်မူရသည်နီလူသားသည်အဘယ်သို့သောသူဖြစ်၍အကြည့်အရှုကြွလာတော်မူသည်နီဆာလန်ဆီယာကတိတ်အော်တယ်ငါကဘာဖြစ်လို့ဖျားသခင်ငါ့ကိုကြည်နေရတာလဲအရှိရှုကြွလာတာလဲဒီကနေ့လောကထဲကနေထွက်ရင်လည်းဘာမှမပါဘူးဧည့်သည်ဖြစ်တာဘာမှမပါဘူးဆိုပေမဲ့ကျွန်တော်တို့ဒီတရားကိုနာနေတဲ့ချိန်ဒီစကားကိုကြားနေတဲ့ချိန်အင်မတန်တန်ဖိုးရှိတဲ့အချိန်ဖြစ်တယ်ဘာအချိန်လဲပြောင်းလဲရမယ့်အချိန်ဧည့်သည်တယောက်ကအိမ်မှာတွားလဲပြီးရင်ပြန်ထွက်သွားမယ့်အခါမှာဒီအိမ်မှာစီးမရှိကမ်းမရှိလှုပ်ချင်တယ်လို့လှုပ်ပြီးမှပြန်ထွက်သွားမယ်ဆိုရင်အိမ်ရှင်ကကျွန်တော်တို့ကိုတော်ဆိုးတဲ့ဧည့်သည်ပဲလို့ကောက်ချက်ချမယ်အပြင်နောက်တနေရာရောက်ရင်လည်းပဲကျွန်တော်တို့တော့မရောက်သေးပဲနဲ့အမလီအဲ့ဒီဧည့်သည်လာရင်လက်မခံနဲ့တော့အယမ်းဆိုးတာစီကန်တစ်စက်မှမရှိဘူးငါတို့ကြွေးတဲ့ချိန်မှာ तू မစားဘူး तू စားခြင်းတဲ့ချိန်မှာစားပြီးပကံကြီးပုံထားတယ်ညဆိုရင်လည်းငါတို့ကအိပ်ပျော်နေပြီ तू ကမအိပ်ဘူးတကုန်းတကွန်နဲ့သွားလာနေတော့မဲမနဲ့ဆိုရင်ငါတို့ကထပြီး तू ကကြတော့နေမြင့်တဲ့ထိ तू ကမထဘူးနေချင်းတယ်လို့နေတယ်တိတ်ဆိုးတဲ့ဧည့်သည်အလိုက်ကိုမသိဘူးညတကောင်လဲဖုန်းအော်ပြောတယ်ဒီသတင်းထွက်သွားရင်နောက်တဲမဲ့အိမ်မှာကျွန်တော်တို့တဲခွင့်ရှိမှာမဟုတ်ဘူးအခက်အခဲဖြစ်သွားမယ်အဲ့ဒီခါကျတော့ဆာလန်ဆီယာကကျွန်တော်တို့ကိုဖျားသခင်ဘာကြောင့်ကြည့်ရှုနေတယ်လဲဘာကြောင့်ဆုံးမပြောဆိုနေတာလဲဒီလောကအိမ်ကနေထွက်ပြီးမှနောက်အိမ်တစ်ခုကိုကျွန်တော်တို့သွားမဲ့အခါမှာအခက်အခဲမရှိဘဲနဲ့လောကမှာနေတဲ့ဤသူကအင်မတန်မှမုံမြတ်ကောင်းမွန်တဲ့လူဖြစ်တယ်ဆိုတာကိုဖျားသခင်စီမှာဒီလောကကြီးကနေပြန်ပြီးတော့မှထွက်တဲ့အခါကျွန်တော်တို့ကိုထောက်ခံပေးဖို့ဖြစ်တယ်ယောနဝတ္ထုအခန်းကြီး၄အငယ်30နဲ့17ကိုဖတ်ချင်ပါတယ်
Taura Piagale, then the pin banzo malo G boissy chingale mapusu, the ya genuine poye, the ya genuine theodore, Jesu bingo, Nemyodi de ga. Nadi Miazaro 3 Sandugo Masu. Go lay on in Lewegu mia, Paincha you Matido to Tatina town mia Macado, Nina we muda dogo, Nemyotini Maholo who may no mui. Peatikin Bioraga. The Jesu being Theodore Hama, Jonaga imatan Nemyobi 6 sore. Yonago Biore Yona. The Jesu being laid the band, Miss Saitaram hold the Jesu being laid the band. New daughter around Minamoni, the daughter 20 the Suyan. Ho Nini we knew that the thing that Makabu, Lewele on Muquena, Bahamati the Dilude, Lapo Bima Nemoya me, you need Georgiana Palace or Lucia, Pehat the King up, the nature no go, Imatama Nemore Pehat Sete Tajamulu. General di loca mani de car. Cannot the few loca edit at the Senate car. Peat the king yet. Sagado, Dia Yakino line about the Peat and Lucy there. Could General Shima Coro Mujin Kayada and Nico Monoma DLC. Di loca ma como da to Nitai Bidoma Aunje a Quingo Yabwa Bibi. Loca Gianni. Bien, we don't want to talk about what the Chema, General Rudder, Marcelo Jamale, Belusebi Nita Jamale, Pehat the King at Ludwigo, Sepidoma Panzena Pietolo, Sepidoma getting it up Piete, Teti Canine Angeli, Teti Morti or Adasa, a canite, a canine Angeli, Jono Pachamare. Lu abondo di get in Jindo Yaoui Tamatiago Tizi Jenga Peat the King a Ludo Shi Di Jambai Gujian Lokama Lula Pieta Lu abondo di soda thin le pare Genola pare Ludain pare Genoro Alon pare Get in Jingo Yaubidoma Tamatiago Tibo Peat the King a Lucy de Peat the King Panzendare General Panzena part the Panzena, getting some people Panzene, Cheto Misui, beginning Lokama, then General Lula, Peta, Nezet Wabu, Loam Hobu, Conkin, Wabu, Hote Sudago, General, Hallelujah, Amen to you, my General Lekamulude, Papulule, D. Saint D. Car, General Piensia Meche, General Pupia Meche, Tumia Ema, Ede, and in needed Gala de Shama. Ancient a low a judge on a room, Nina, and would choose I am a chain, pity. Peat King General Panzena, Gonkin to Abu, getting Jim people Panzena, pity, Nezet to Abu Loam Hobu, Dajamulu, Salan Siaga, the Kuba, the Lesuyan, Salan, they are the set Chakum Yaudo Salan, a Kanyan net, they are the set Chakum Yaudo Salan, a Kanyan Nema, but the Lesuyan. Nga attention the miaka la palo Taura Peago Chimami Nga attention the miaka la palo Taura Peago Chimami Yotare attention the miaka la palo no Salansia Piore Zakago Pian Tuila yen Taura Peago attention the miaka la palo Chimami Sudeka General Machid Man Kaga at that tea water cabe Attention and Yakala Paloma Chimamulude. Siara Uniola. Siaye, your petition Subizama, Chechen to Tasso. Dima Subizama Beroma to Menemu. General Ukuseum Tenny de Asudo. So winwe. General 2, General Gowadana, Leo the Che, Honisha, you go winning, Dali Subiba, Dali Subiba. Recording logo Semapida, a logi Subima, General Pede. Imatama Chimananiama, Tetua de Lubi. Kutu Mandali Seuma, Nudo Seuma, Kutatium, can you need it? Can you need it? A Chimadoma. Two Puzu need it, 2 yet, Bada Valley. Todia Genogo Piore. But do not phone Pionida later. See, I'm most in a phone Pionida, so
Lago Batachin so kindly lay. A sentimental pure like, both happy we lalo, make kindly there. The art the chin so be chimons in it. The Guinea Salansia Dora Chimon as well. The Chinsura, the Kudeo Chimana Mobu, Jesu Pura let Chimona appear there. To the Bao Quinota let Chimona appear there. Janza Pada let Chimona appear there. Ateta would T Sauda let Chimona appear there. The Guinea Pia the Kinshima. Gondo Amuya, Pudemia, Aloni, Chimona Pede, Dajamulo, attention the Miakala Palo, Chimwami, Chimwani the Miakala Palo, attention, Tonorum Chimwane Kaga, Winnie and that Tiwabi, Kana attention, if we may Winnie and that Tiwabi, Sura, General Omibulu, that don't delocama, Ede, Pietuala, the Kanama, Amieran General Chimwanjaba, Amieran Chimwamulude, Johan Kanyi Chop. Angye ngaze lima. Yoha ankanyi cha angye ngaze lima. Nga I atago sayu. Nga I atwego le. Tao to tu di. Taura atego ya I. To tu go now so no ni nai. Nga tam yao si mi. Krito ye atwego tao atago sa. Puero jure akaraima. Puero pide siaroria. Di echango amiera musura piede. Soroga. Puero jure akamabe. Kritogo omibula. Mobu. Puero majure aka pisi. Jure aka pisi. Neselina ilolo. Ateshu de mia kalapalo. Krito omini bu piede. Bigere se yellow don't general COVID piede. COVID ဖြစ်ပြီဆိုရင်အသက်ကိုတအားရှူပါလို့ပြောတဲ့ခါဒီအဆုတ်အားရှိဖို့အတွက်အသက်ကိုတအားရှူတယ်အသက်ရှူတိုင်းမှာဝင်သက်ထွက်သက်တိုင်းမှာဖခင်သခင်ကျွန်တော်တို့ရှူနေတဲ့လေကတိတ်တတ်မိုးရှိပါလားလို့ချီးမွမ်းမိတယ်ကျွန်တော်ကိုဗစ်မဖြစ်ခင်အတားဒီကျွန်တော်သိမသိဘူးချီးမွမ်းမိတယ်အမတမလေတွေကတန်မိုးရှိပါလားလို့ချီးမွမ်းမိတယ်ဒါကြောင့်ဝင်သက်ထွက်သက်တိုင်းမှာတခင်ယေရှုကိုအောင်မေဖို့အတွက်အင်မတန်မှအရေးကြီးတယ်။အသားကိုစားတဲ့အခါမှမဟုတ်ဘူး။အသွေးကိုတောက်တဲ့အခါမှမဟုတ်ဘူး။ပွဲတော်ယူတဲ့အခါမှမဟုတ်ဘူး။အမြဲတမ်းကျွန်တော်တို့အောင်မေဖို့တတိယဖို့ချီးမွမ်းမှုလိုပါတယ်။ရှစ်ခုမြောက်သောစာလံအခန်းငယ်၄မှာရှစ်ခုမြောက်သောစာလံအခန်းငယ်၄အဲ့ဒီမှာဗာပြောတယ်လဲဆိုရင်ကျွန်တော်တို့လူတွေကိုတဲ့ကောင်းကင်တမန်တို့အောက်အနည်းငယ်နှိမ့်ပြီးတော့မှဖန်ဆင်းထားတယ်ဆာလံဆရာခဏနေကဘာကြောင့်ငါ့ကိုအကြည့်ရှုကြွလာတော့မူရတာလဲငါဘာကောင်မို့လဲလို့ပြောတဲ့ခါဒီကနေ့ကျွန်တော်တို့ဒီဆာလံကျမ်းအခန်းကြီး၈အငယ်၄မှာကျွန်တော်တို့ကိုဖော်ပြထားတယ်ကောင်းကင်တမန်ဆိုတော့အင်မတန်မြင့်မြတ်တာကျွန်တော်တို့ကိုသူ့တို့ထက်နည်းနည်းလေးနှိမ့်ပြီးတော့မှဖန်ဆင်းထားတာတဲ့ဖန်ဆင်းထားတာဒီကနေ့ကျွန်တော်တို့တယောက်စီရဲ့အသက်တာလူဆိုတာအင်မတန်တန်ဖိုးကြီးတယ်ဒါကြောင့်ကိုညဉ့်ညမ်းအောင်မလုံနဲ့ကိုအပြစ်ကြီးအောင်မလုံနဲ့ကိုငရဲသွားအောင်မလုံနဲ့ဒါဒီမကသေးဘူးဟေဘရဲအခန်းကြီး1အငယ်14ဟေဘရဲအခန်းကြီး1အငယ်14ဘာပြောတယ်လဲဆိုလို့ရှိရင်ကောင်းကင်တမန်များတို့ကကဲတင်တော်မူခြင်းကျေးဇူးတော်ကိုအမွေခံလက်တန်တော်သူတို့ကိုပြုစုစေခြင်းငါစေလွတ်တော်မူသောအစေခံနံဝိညာဉ်ဖြစ်ကြသည်မဟုတ်လောဒီနေ့ကောင်းကင်တမန်နေလောကမှာကျွန်တော်တို့အသက်ရှင်တဲ့အခါကောင်းကင်တမန်တဲ့နည်းနည်းလေးနေပြီးဖေဟာဖန်ဆင်းထားတယ်ကဲတင်တော်မူခြင်းကိုရပြီးတဲ့အခါဖေဟာသခင်ရဲ့ကောင်းကင်တမန်တွေကကျွန်တော်တို့ကိုပြုစုဖို့ကျွန်တော်တို့ကပြုစုခံတဲ့ဘဝကိုပြန်ပြီးတော့မှရောက်တယ်။တာမန်တဲ့အစင်မြင့်ပေးလိုက်တယ်ဖေဟာသခင်ကကျွန်တော်တို့ကိုသခင်ယေရှုခရစ်တော်လည်းပဲမဿဲခန်းကြီး၄ငယ်7မှာစာဒမာနရဲ့စုံစမ်းနှောက်ယှက်ခြင်းကိုခံပြီးတဲ့နောက်မှာထိုအခါမာနဒီအထံတော်မှထွက်သွား၍ကောင်းကင်တမန်တို့သည်ချင်းကပ်လျက်လှုပ်ကြွေးကြ၏သခင်ယေရှုကောင်းကင်တမန်တွေကစုံစမ်းခြင်းခံပြီးတဲ့နောက်မှာအလုတ်အကျွေးပြုကြတယ်ဒီကနေ့ကျွန်တော်တို့လောကရဲ့စုံစမ်းခြင်းတွေကိုအောင်မြင်ပြီးတဲ့နောက်မှာဖေဟာသခင်ကကျွန်တော်တို့ကောင်းကင်တမန်တွေကိုဆေလို့ပြီးတော့မှပြုစုမယ်ကျွန်တော်တို့ကိုကျွေးမွေးမယ်ဒါကြောင့်ခုကျွန်တော်တို့လက်ရှိနေတဲ့အသက်တာ
လက်ရှိနေတဲ့ဘဝကိုအင်မတန်မှတမိုးထားပြီးတော့မှဒီထက်မြင့်တဲ့ဘုံဘဝကိုဖရာသခင်ကပို့ဆောင်တဲ့အခါကျွန်တော်တို့ကလိုက်လျှောက်ပြီးတော့မှဖရာသခင်အစီမံတိုင်းအသက်ရှင်သွားဖို့အင်မတန်မှအရေးကြီးပါတယ်ငါဒီလန်ခီဖြစ်ဤတမတရားဖြစ်ဤအသက်လည်းဖြစ်ဤဆိုတော့တချို့တွေကအသက်ထွက်ခါနီးမှာဘယ်သွားရမှမသိဘူးလို့ပြောတာကြားဘူးတဲ့သခင်ယေရှုကိုမရသေးဘူးသခင်ယေရှုကိုသိပြီးတဲ့လူသခင်ယေရှုကိုလက်တွဲပြီးတဲ့လူခံယူပြီးတဲ့လူကလန်ခီ automatic ပေါက်ပြီးသားပဲ automatic ကျွန်တော်တို့လန်ခီရှိပြီးသားပဲဆိုတော့ကကျွန်တော်တို့ဒီအသက်ရှင်နေတဲ့အခါမှာဘယ်လိုနေထိုင်ကျင့်ကြံကြမလဲဟေဘရဲခန်းကြီးနဲ့အငယ်1ကိုဖတ်ချင်ပါတယ်ဟေဘရဲခန်းကြီးနဲ့အငယ်1ပါထို့ကြောင့်ငါတို့ဒီကြားရသောဒေသနာကိုမမေ့လျော့မီအကြောင်းစိတ်နှလုံး၌သာ၍မတ်မိဆွဲလန်းခြင်းရှိရမည်ထာဝရအသက်ရဖို့လမ်းညွန်ဖြစ်တယ်လမ်းညွန်ဖြစ်တယ်ဘာလဲကြားရသောဒေသနာတော်ကိုမမေ့လျော့မီအကြောင်းကျွန်တော်တို့ကအမြဲတမ်းဒေသနာခဏခဏခံယူတယ်ခဏခဏကြားတယ်ဘယ်တော့မှမမှတ်မိဘူးခရိယန်စစ်စစ်ဖြစ်ပြီးတော့မှငယ်ကလေးကဖះရှိခိုးပြီးတရားနာလာတာပဲကဲပြန်ပြီးတော့မှတက်တေခါမဟုတ်တရားဟောပေါင်းဆိုဟာကျွန်တော်မဟောတတ်ဘူး sorry ကျွန်တော်ဓမ္မဆရာမဟုတ်ဘူးကျွန်တော်ကျမ်းစာကြောင်းမတက်ထားဘူးကျွန်တော်မဟောတတ်ဘူးမပြောရဘူးဘာဖြစ်တယ်လဲခံယူပြီးတဲ့ဒေသနာကြားပြီးတဲ့ဒေသနာအများကြီးရှိတယ်ကျွန်တော်တို့ပြန်ပြီးတော့မှတက်တေခံစရာရှိရမယ်တက်တေခံစရာမရှိတဲ့အသက်တာကကျေးဇူးတော်မခံရတဲ့အသက်တာနဲ့တူတယ်ဒါကြောင့်အမြဲတမ်းတက်တေခံစရာရှိတဲ့သူတွေဖြစ်ဖို့အတွက်အင်မတန်မှကျွန်တော်တို့အရေးကြီးတယ်ဒီဟေဘရဲခန်းကြီးနဲ့အငယ်1မှာပြောတာကမှတ်မိရမယ်ဆွဲလန်းရမယ်ကျွန်တော်တို့သိမှမှတ်မိတာကဘယ်ဟာဒီမှတ်မိတယ်လဲဆိုရင်တစ်ချက်ပြောမှပြီဆိုရင်မှတ်မိပြီ comment မှာရေးလိုက်တာလုံးဝအမှားမခံဘူးဟောတခါတလေကြာရင်ဟိုဒီတနာအဟောင်းကိုပြန်ပြီးခေါ်လိုက်ရင်ကြာပြီးသားကြီးပဲပြန်ပြောဆိုမမှတ်မိဘူးမရဘူးဒီရဲ့ကျွန်တော်တို့ဟေဘရဲခန်းကြီးနဲ့ငယ်တက်မှာမှတ်မိရမယ်ဆွဲလန်းရမယ်ဒီကနေ့ကျွန်တော်တို့ရှေ့မှာခေါ်တော်မူခြင်းခံရတဲ့သူတွေကဘာတွေလဲဒါကျွန်တော်တို့အတွက်သက်သေတွေပဲတင်ဒီလက်တနေ့ကျရင်ဒီလမ်းကိုလိုက်ရမယ်တကယ်တော့ဖူးပြီးပွင့်လန်းဆန်းနဲ့ပန်းလို့ပဲညှိုးနွမ်းပြီးတော့တစ်ချိန်မှာကြွေရမယ်တင်ဒီလက်ထိုနည်းသူခန္ဓာကြွေခဲ့ရင်ဘယ်နေရာရောက်မလဲဆိုတာအတိအကျကျွန်တော်တို့ပြောရဲဖို့ပြောနိုင်ဖို့အင်မတန်မှအရေးကြီးတယ်ဟေဘရဲခန်းကြီးနဲ့အငယ်3မှာတခါဘာပြောထားတယ်လဲဆိုရင်အစဦး၌သခင်ဖျားဟောတော်မူ၍ဒေသနာစကားတော်ကိုကြားရသောသူတို့သည်ယုံလောက်သောတက်တီအဖြစ်ငါတို့အားစင့်ဆိုဟောပြောသောဤမြလောက်ကြီးစွာသောကဲတင်တော်မူခြင်းတရားကိုငါတို့သည်နားမထောင်ပဲနေလျင်ပြစ်ဒဏ်နှင့်အဘယ်သို့လွတ်ကြလိမ့်မည်နည်းဒီလောက်ကြီးမားတဲ့ကဲတင်ခြင်းတရားအကြောင်းကိုဟောနေတာဘသူကစဟောလဲဆိုကျမ်းစာအစမှာအစဦး၌ဒါဖျားသခင်ကစပြီးဟောတဲ့ကာလဖျားစဦး၌ဖျားသခင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူကဘာဦးကလေးကဖျားသခင်ကဒီလောကကြီးကိုတရားဟောနေတာဖြစ်တယ်အစဦး၌ဖျားသခင်ဖျားဟောတော်မူ၍သခင်ဖျားအရင်ဟောတာဒါကြောင့်မို့လို့ဒီကနေ့တရားဟောချက်တွေကငါဟောပြီးသား copy ကိုယူတယ်ဟိုဆရာဟောပြီးသားကိုဟောတယ်မဟုတ်ဘူးလူတိုင်းကဘုရားသခင်ဟောပြီးသားကိုဟောနေတဲ့သူတွေပဲ copyright ကဘုရားသခင်ဖြစ်တယ်ဘာတရားလဲကဲတင်ခြင်းတရားကိုဖြစ်တယ်ဆိုတဲ့အခါကျတော့ဘုရားသခင်ဟောထားတဲ့စကားဒေသနာတော်ကိုကြားရသောသူတို့ဒီကြားရသောသူတို့ဒီရောဘသူကကြားလဲပရောဖက်တွေကကြားတယ်ပရောဖက်တွေစီကနေတဆင့်ယုံလောက်သောတက်သေးအဖြစ်ပင်လေကြီးနှချမ်းကွဲသွားတဲ့ကြောက်ခဲတွေကနေရေတွေထွက်တယ်တေတော်သူတွေပြန်ရှင်တယ်ခြေမစွမ်းတဲ့သူတွေပြေးကြတယ်မျက်စိမမြင်တဲ့လူတွေပြန်ပြီးတော့မှမြင်လာတယ်အဲ့ဒီယုံလောက်သောတက်သေးအဖြစ်ငါတို့အားဆင့်ဆိုဟောပြောသောတဆင့်ဒီကနေ့ဒီဒေသနာရှိတဲ့နေရာအထိရောက်လာတယ်ဆင့်ဆိုဟောပြောသောဤမြလောက်ကြီးစွာသောကဲတင်တော်မူခြင်း
အဲ့ဒီကဲတင်တော်မူခြင်းကဘာလဲဝိညာဉ်ကောင်းစားခြင်းကိုခေါ်တာဖြစ်တယ်ကျွန်တော်တို့ရဲ့ဝိညာဉ်ကောင်းစားခြင်းကိုခေါ်တာဖြစ်တယ်ဒီကနေ့ကျွန်တော်တို့ကခန္ဓာကောင်းစားခြင်းကိုဦးစားပေးနေတယ်မလုံနဲ့တော့ခန္ဓာကောင်းစားခြင်းဦးစားပေးနေရမယ့်အချိန်မဟုတ်တော့ဘူးဝိညာဉ်ကောင်းစားခြင်းကိုဦးစားပေးရမယ့်အချိန်ဝိညာဉ်ကောင်းစားခြင်းကဘာလဲကဲတင်တော်မူခြင်းတရားကိုငါတို့ဒီနားမထောင်ပဲနေလေရင်ကဲတင်ခြင်းတရားကိုနားမထောင်တဲ့သူကပြစ်ဒဏ်နဲ့ပဲလွတ်ပါမလဲလို့ပြောထားတယ်ဒီကနေ့ကျွန်တော်တို့ပြန်ပြီးတော့မှနောက်ကြောင်းပြန်ရမယ်ဆိုလို့ရှိရင်လူဖြစ်တဲ့လောကမှာဧည့်သည်ခဏတစ်ပြုတ်လာရတာဘာအတွက်လဲစာလံဆရာကပြောတယ်ဘာပြောတယ်လဲကိုတော်ဖေကကျွန်တော်သိအံ့ဩတယ်ကျွန်တော်ဘာလို့အကြည့်ရှုကြွလာတယ်လဲအဲ့တော့ဖေသခင်ရဲ့အဖြေတော်မှာကျွန်တော်တို့ငရဲဖို့မူကောင်းကင်နိုင်ငံတို့ကဲတင်ခြင်းတရားကိုရဖို့လူအပေါင်းတို့ကဲတင်ခြင်းကိုရဖို့ကျွန်တော်တို့ကိုဖန်ဆင်းတာဖြစ်တယ်အသက်ရှင်တဲ့အခါမှာကောင်းကင်တမန်တဲ့အနည်းငယ်နှိမ့်ပြီးဖန်ဆင်းပေမဲ့ကျွန်တော်တို့ကကဲတင်ခြင်းတရားရပြီးတဲ့အခါမှာကောင်းကင်တမန်ကြီးကကျွန်တော်တို့ပြန်ပြီးတော့မှပြုစုဖို့အတွက်ကျွန်တော်တို့ကိုဖန်ဆင်းတာဖြစ်တယ်ဒါကြောင့်မို့လို့အစောတုန်းကဖတ်တဲ့ဒီကျမ်းချက်မှာဘာပြောထားတယ်လဲဆိုလို့ရှိရင်တိအခန်းကြီး6နေခေါ်မှာအကြောင်းမူကားငါတို့သည်ဤလောကထဲသို့အဘယ်အရာမျှမပါဘဲလာသည်ဖြစ်၍ထွက်သွားလျင်လည်းအဘယ်အရာမျှယူမသွားနိုင်ဟုထင်ရှားလျက်ရှိ၏ညီခွေးတကောင်အကြောင်းကိုဥပမာပေးပြီးပြောခြင်းနဲ့ညီခွေးတကောင်ကအစာရှာထွက်ရင်းနဲ့ဘိုက်ကတော့ဝါနေတယ်ဒါပေမဲ့ तू မပြန်သေးဘူးမပြန်သေးမင်းနဲ့ तू ဘာလုပ်တယ်လဲဆိုတော့လိုက်ပြီးတော့မှဟိုကြည့်နဲ့လောင်အိမ်ထဲမှာရှိတဲ့ကြက်3កောင်ကိုတွေ့သွားတယ်ကြက်ချံလေးထဲမှာဟာကြက်3កောင်ရှိတယ်ငါဝင်စားမယ်ဆိုပြီးဝင်လို့မရဘူးဘာလို့လဲ तू ကလည်းအစာစားထားတော့ဘိုက်ကြီးကဖောင်းဝင်လို့မရဘူးဒါပေမဲ့ဒီကြက်တွေကို तू တအားစားချင်တယ်စောင့်ရင်နဲ့တရက်ဆောင်2ရက်ဆောင်3ရက်ဆောင်လို့ပြီးတဲ့အခါ तू လည်းဘိုက်တအားစားလာပြီအထဲထဲအကောင်တွေလည်း तू စားကျင်တယ်အသာလေးရှို့ကြည့်လိုက်တော့ဝင်လို့ရသွားတယ်ဘာဖြစ်တယ်လဲ3ရက်လုံးမစားထားတော့ပိတ်လီပြီးတော့မှအထဲကိုရှို့လို့ဝင်သွားတယ်အဲ့မှာအထဲကိုရောက်တဲ့အခါမှာ तू အကောင်3កောင်စလုံးစားလိုက်တယ်အာဟာရပါရမင်းရှက်စားလို့ပြီးတော့ပြန်ထွက်လာတယ်ထွက်လို့မရဘူးဘာဖြစ်လဲဘိုက်ကြီးကဖောင်းကားပြီးတော့မှအထဲမှာတစ်နေပြန်ရောတခါငါဘယ်လိုထွေးရမလဲလို့ကြံစီရင်စဉ်းစားနဲ့3ရက်ကြာတော့အသာလေးပဲရှုပ်ပြီးထွက်သွားလို့ရသွားပြန်တယ်။ဘာဖြစ်လို့လဲ။ဘိုက်တဲ့အစာတွေကမရှိတော့လူလဲပိန်ပြီးတော့မှဝင်သွားတော့လည်းဘိုက်ဆာနဲ့ဝင်သွားတယ်။ထွက်လာတော့လည်းဘိုက်ဆာနဲ့ထွက်လာတယ်။မြေခွေးတစ်ကောင်စားလိုက်တဲ့ကြက်3កောင်ကသူ့အတွက်ဘာမှအဖတ်မတင်ဘူး။ချစ်တော်ညီကိုမောင်မတို့ဒီလောကမှာကျွန်တော်တို့အတွက်နာမည်ကြီးဖို့ဘလောက်ပဲကြိုးစားဂုဏ်ရှိဖို့ဘလောက်ပဲကြိုးစားပညာတတ်ဖို့ဘလောက်ပဲကြိုးစားစီးစိမ်ဥစ္စာကြွယ်ဝဖို့ဘလောက်ပဲကြိုးစားအချိန်တန်တဲ့ခါပိန်လီပြီးတော့မှပဲပြန်ထက်သွားရမယ်ဘာမှမပေါက်ပါဘူးအဲ့ဒီခါကျတော့ဒီနေ့ညကျွန်တော်တို့အစီအစဉ်မှာပြန်လဲပြီးတော့မှတေချာသုံးသက်လေးရဲ့လောကဧည့်သည်ဖြစ်တဲ့ကျွန်တော်တို့ဖရာသခင်အလိုတော်ကြအသက်ရှင်နိုင်ပါစေလို့အနည်းငယ်တိုက်တွန်းလိုပါတယ်အလုံးပေါ်ဖရာသခင်ကောင်းကြီးပေးပါစေ